နိုင်ငံတော်ကြီးညိုပြက်စင်မှုပုံမှန်905ခွင့်နဲ့တရားစွဲဆိုခံထားရတဲ့ကလေးစစ်တဟောင်းအောင်ကိုထွေးအတွက်မနက်ဖြန်ဇန်နဝါရီလ18ရက်နေ့နေပြည်တော်မှာဆန္ဒဖော်ထုတ်သွားမယ်လို့သိရပါတယ်။မနေ့ဇန်နဝါရီလ18ရက်နေ့ကရန်ကုန်တကုန်းစိတ်ကမ်းမြို့နယ်တရားသူကြီးကစစ်ဆွဲခံရသူကိုအောင်ကိုထွေးကိုစွဲချက်တင်အမိန့်ချမှတ်ပြီးတဲ့နောက်မှာမနက်ဖြန်နေပြည်တော်မှာဆန္ဒဖော်ထုတ်သွားမယ်လို့ကိုအောင်ကိုထွေးရဲ့အမဖြစ်သူမန်နေဇာထွန်းကပြောပါတယ်။မနက်ဖြန်ကိုနေပြီးတော့ကာကွယ်ရုံလို့ဒီတရားရုံးချုပ်လို့မှဆန္ဒပြဖို့အတွက်မှခွင့်ပြုမိတ်တင်ထားတယ်ဗောနော်အမှန်တရားပေါ်ပါအောင်မှအမှန်တရားပေါ်ပါအောင်အမားမောင်လေးဒီတော့73နှစ်ကျော်တဲ့ကခလေးစစ်သားဖြစ်ခဲ့တယ်ဆိုတော့အကုန်လုံးသိတယ်အထောက်ထားတယ်လည်းအကုန်ရှိရတာနဲ့သူဥပဒေမှာလည်းပြဋ္ဌာန်းထားတယ်သူခံခဲ့ရတာသူပြောတဲ့အတွက်ဒီ905ခါကိုရတယ်လုံးဝမမြောက်ဘူးပြီးတော့ဒီမှာ2008မှာဖွဲ့စည်းပုံမှာလည်းပြဋ္ဌာန်းထားတယ်နိုင်ငံသားတယောက်ခါဓာတ်တော့လက်နဲ့မပါဘဲနဲ့ပြောဆိုပိုင်ခွင့်လို့လက်ဆိုပြောဆိုပိုင်ခွင့်ရှိတယ်ဆိုပြီးတော့ဒါဟာအောင်ကိုထွေးရသူ့အိမ်ပေါ်မှာသူနေပြီးသူခံခဲ့ရတာသူပြောတာကိုအောင်ကိုထွေးအမှုနဲ့ပတ်သက်ပြီးတက်ဆိုင်ရာခွင့်ပြုမိတ်နဲ့နေပြည်တော်17မိုင်၄ဖာလုံးမှာဆန္ဒဖော်ထုတ်သွားမယ်လို့သိရပါတယ်ဆန္ဒဖော်ထုတ်ရမှာ2008ဖွဲ့စည်းပုံအခြေခံဥပဒေဖြတ်သိမ်းရေးတရားရေးမှန်တိုင်းဖြောက်မှတ်မှန်ကန်ရေးအပါအဝင်အချက်၄ချက်ကိုလူအင်အားတရားဝင်ကျင်နဲ့တောင်းဆိုသွားမယ်လို့ဆန္ဒဖော်ထုတ်ရမှာပူပေါင်းပါဝင်မဲ့မက်ခင်ချိုနိုင်ကမျိုးစိမကိုပြောပါရယ်ကိုအောင်ကိုထွေးဟာ14နှစ်သားအရွယ်ကကလေးစစ်သားဖြစ်စုဆောင်းခံရပုံဘဝအတွေ့အကြုံတွေကိုသတင်းဌာနတစ်ခုရဲ့အင်တာဗျူးမှာဖြေကြားခဲ့တဲ့အတွက်တက်မတော်ဘက်က2019ခုနှစ်ဩဂတ်လပိုင်းကတကုံစိတ်ကမ်းမြို့နယ်တရားရုံးမှာပုံမှန်905ခွင့်နဲ့တရားလူပြုတ်တိုင်တန်းခဲ့တာဖြစ်ပါတယ်ကျွန်တော်တောင်းလူပါ